မကြမီကမော်တော်ယာဉ်နဲ့ဖြတ်တန်းခွင့်ပေးခဲ့တဲ့ရန်ကုန်မြို့ကကောက်ကိုင်းကုန်းကျော်တရာအစင်မှာရင်ကျောပိတ်ဆို့မှုတွေဖြစ်ပေါ်လျက်ရှိပါတယ်။ရန်ကုန်မြို့အတွင်းတရာ၃ဆင်းအပြိုင်တိဆောက်လျက်ရှိတဲ့အထက်ကတရာတစ်ဆင်းဖြစ်တဲ့ကောက်ကိုင်းတရာကိုပြီးခဲ့တဲ့ဇန်နဝါရီလ31ရက်နေ့နနက်ကစတင်ကရင်ဖြတ်တန်းသွားလာမှုကိုခွင့်ပြုလိုက်ပြီးနောက်မနက်ပိုင်းရုံးချိန်တွေမှာမျိုးရဲဘက်သွားတဲ့ရင်ကျောပိတ်ဆို့မှုတွေဖြစ်ပေါ်နေတာပါ။ရင်ကျောပိတ်ဆို့မှုတွေဟာတံတားပေါ်ကနေဟာမစ်တစ်မီပွိုင်းအထိရင်ကျောတွေကြက်တဲမှုဖြစ်ပေါ်နေတာကိုဖေဖော်ဝါရီလ2ရက်နေ့မနက်ပိုင်းမှာအခုလိုတွေ့ရပါတယ်အခုမြင်တွေ့နေရတဲ့မြင်ငွေကတော့ရန်ကုန်မြို့ကောက်ကိုင်းတရာအစင်းမှာရင်ကျောပိတ်ဆို့နေတဲ့မြင်ငွေပဲဖြစ်ပါတယ်။ရင်ကျောပိတ်ဆို့မှုတွေဖြည့်ရှင်းမှုရန်ကုန်မြို့အချို့နေရာတွေမှာကုန်းကျော်တရာတွေတိစောက်နေပေမဲ့တိစောက်တဲ့ကာလမှာလည်းရင်ကျောပိတ်ဆို့မှုတွေရှိနေလို့တိစောက်ပြီးကာလမှာလည်းရင်ကျောပိတ်ဆို့မှုတွေကိုဖြည့်ရှင်းပေးနိုင်တာမျိုးမရှိတာကိုတွေ့မြင်ရပါတယ်။ရင်ကျောပိတ်ဆို့မှုတွေကိုဖြည့်ရှင်းဖို့ကုန်းကျော်တရာစီမံကိန်းတွေစောက်လုပ်နေုံနဲ့မရရှိဘူးလို့ရန်ကုန်မြို့တွင်းမောင်းနေတဲ့ရင်မောင်းချိုးကလည်းဆိုထားတာတွေရှိပါတယ်။အကျွန်တော်လည်းပြောချင်တာတော့ဗျာဒီကတော့အများကဒီလိုပဲနောက်လည်းတက်ဦးမှာပဲ။ဘာဖြစ်လဲဆိုတော့နီးစနစ်တွေပဲအများကြီးလိုတာပေါ့နော်။အဲ့တော့ကားတွေအများလာတယ်အများတဲ့တည်းမှာလူတွေမောင်းတဲ့လူတွေလည်းစီကံလည်းနည်းနည်းထိမ့်ပြီးတော့ဆိုလို့ရှိရင်တော့နောက်တက်မဲ့ဆိုရတယ်ဒီလမ်းတွေကိုချဲ့ပေးလိုက်မယ်ဒီထက်မကဘူးနည်းခြောင်ဝါနိုင်တော့အစဉ်တော့ရှိတာပေါ့ဗျာဟုတ်ကဲ့စောက်ပြီးတဲ့ချင်းတွေကဘလောက်တန်းပြည်လဲဆိုတော့အနီနာသူ့ရဲ့ပိုကြော်လိုက်ရင်တော့နည်းနည်းအစဉ်ပြေးသွားတော့ဗောဒါပေမဲ့သူ့အရှိတ်ဆက်သွားမယ်ဆိုတော့ကျွန်တော်တို့ကဘယ်လိုဖြစ်နေလဲဆိုတော့ဒဲဦးလိုဖြစ်နေတာပေါ့နော်အရှိမလည်းတလားနောက်မှတလားခလဲမှာခွက်နေတဲ့အတွက်ကျွန်တော်တို့ကနည်းနည်းဒုက္ခရောက်တယ်ပေါ့ဗျာနီလန်းကောင်းတွေကဘလိုကျွန်တော်ပြေးတယ်ဆိုတော့ကျွန်တော်နီးစနစ်လေးတွေနဲ့ဒီကော်မတီလေးတစ်ခုပညာတတ်တွေခေါ်ပြီးကော်မတီလေးတစ်ခုဖွဲ့ပြီးတော့နည်းနည်းတိုင်ပင်ပြီးလုပ်လိုက်ရင်တော့အဆင်ပြေအောင်လို့ကျွန်တော်ထင်တာပဲရန်ကုန်မြို့တွင်းရင်ကျောပိတ်ဆို့မှုတွေကိုဖြည့်ရှင်းတဲ့အကောင်ဆုံးနည်းလမ်းအဖြစ်ဂုံးကြော်တရားတွေကိုတိစောက်ဖြည့်ရှင်းတာဖြစ်တယ်လို့တိုင်းဒေသကြီးအစိုးရတာဝန်ရှိသူတွေနဲ့တရားဆောက်လုပ်တဲ့ကုမ္ပဏီတွေကပြောကြားနေပေမဲ့ဂုံးကြော်တရားတွေအနီးမှာရင်ကျောပိတ်ဆို့မှုတွေဆက်လက်ဖြစ်ပေါ်နေတာတွေတွေ့ရတာဖြစ်ပါတယ်ကောက်ကိုင်းတရားစီမံကိန်းအတွက်7ဘီလီယံ 13.69 ကျပ်အကုန်ကျခံကတိစောက်ခဲ့တာဖြစ်ပါတယ်